အားလုံးပဲမင်္ဂလာပါရှင်။ Perfect Story Channel ကနေပရိသတ်များကိုကြိုဆိုပါရစေ။ဒီတစ်ခါမှာတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့မက်ရွှေမိုးကိုရီးယားရေးသားထားတဲ့မှားတဲ့ဘက်မှာဆိုတဲ့ပြည့်ရမှန်ဇာတ်လမ်းလေးဖြစ်ပါရစေ။ဇာတ်လမ်းလေးမစသေးခင်ကျမတို့ရဲ့ Channel လေးကို Subscribe မလုပ်ရသေးရင်လည်း Subscribe လေးနဲ့အားပေးခဲ့ဖို့အတွက်တောင်းဆိုချင်ပါတယ်။ဇာတ်လမ်းအသစ်တွေတင်နိုင်မှသိနိုင်မှုအတွက်လည်း Notify Bell လေးကိုပါနှိပ်ထားပေးခဲ့ပါအောင်ရှင့်။ဟုတ်ကဲ့ဇာတ်လမ်းလေးစတင်လိုက်ပါတော့မယ်။ Nancy အကြောင်းပေါ့နန်စီဆိုတဲ့မိန်းမကသူ့ယောက်ျားကာမစော်ကားဖို့အတွက်ကလေးမလေးတွေကိုသူကိုယ်တိုင်ရှာပေးရလေ။သူတို့လေမယားနှစ်ယောက်ကလေးတွေကစားနေတဲ့ပန်းချံထဲကိုသွားနေကြ။နန်စီယောက်ျားကဂီတာတီးပြီးသချင်းဆိုရဲနန်စီကသူ့ယောက်ျားသချင်းဆိုရာကိုဗီဒီယိုရိုက်ပေးတယ်လို့နဲ့ကစားနေတဲ့အနောက်ကကလေးမလေးတွေကိုဗီဒီယိုရိုက်ပေးတယ်။မိန်းမမြင်ရပြီလား။အခုရှင့်ကိုတေချာမြင်ရပြီ။အဲ့ရောက်တော့နန်စီယောက်ျားကနန်စီရိုက်တဲ့တပ်ပုံဗီဒီယိုတွေကကလေးတွေကိုအယားသာခံကြည့်ပြီးတော့နန်စီနဲ့ညဉ့်ညံတဲ့စကားတွေပြောလူမဆန်တဲ့အတွေ့တွေတွေ့အဲ့ဒီကလေးလေးတွေကိုမရေချင်းမှုအခွင့်ရေးရမလားအနောက်ကလိုက်ချောင်းနန်စီရိုးလီမီယာတိတ်ယုံမာတာဒါမျိုးလုပ်နေကြအဲ့ဒီနန်စီယောက်ျားနာမည်ကဖီလစ်ပေါ့ဒီလိုမရင်းကောင်ကိုကူညီတဲ့မိန်းမတစ်ယောက်ရှိလာတဲ့အခါကြောက်စရာကောင်းတဲ့အဖြစ်အစိုးတွေဆက်ဖြစ်လာပါတယ်အမျိုးသမီးဆိုတော့လူတွေကတိတ်ကြွမထားကြဘူးဘသူမှလည်းမိမသားအချင်းချင်းဒီလိုရုံမာမယ်လို့မတွေးကြအောင်မဟုတ်လားနန်စီကသူ့ယောက်ျားဖီလစ်ကလေးမလေးတွေကိုကင်တွယ်ဖို့လူရှင်းမရှင်းစောင့်ကြည့်ပြီးလူတွေလာရင်ထွက်ပြေးကြမရင်းချင်းမှုလိုက်ရှာကြနဲ့ဒီလိုလုပ်နေလို့ကတော့တနေ့နေ့အဖမ်းခံရတော့မှာပဲလို့သူတို့စိတ်ပူလာကြပါတယ်ကလေးမလေးတယောက်ကိုအပီးအပိုင်ဖမ်းဆီးပြီးတော့အခန်းပိတ်မရင်းချင်းမှုသူတို့လိမယားနှစ်ယောက်ဆုံးဖြတ်လိုက်ကြတယ်ဒီလိုနဲ့နန်စီကသူမရဲ့ယောက်ျားလိုအပ်နေတဲ့ကာမဆန္ဒကိုဖြည့်ဆည်းပေးဖို့ကျောင်းသူတွေတယောက်ကိုကားနဲ့တင်ပြေးကူညီရယ်အဲ့ဒီတုန်းက1990ခုနှစ်ဇွန်လ10ရက်နေ့ပေါ့အဲ့ဒီနေ့ကသူတို့အမဲလိုက်တယ်လို့တားကောင်ရှာနေတော့ကန်ဆိုးသူအသက်17နှစ်အရွယ်ငါးတန်းကျောင်းသူတွေကိုသူတို့မြင်ကွင်းနဲ့ရောက်လာပါတယ်ဖီလစ်ကကလေးမလေးကိုလျှက်စစ်ကျင်ဆန်းနဲ့တူတယ်လဲကျသွားတဲ့ကလေးမလေးကိုနန်စီကကားပေါ်ဆွဲတင်မောင်းပြေးကြတယ်နန်စီကဖီလစ်ရဲ့အရေးလိုပဲဖီလစ်ထိုင်ရင်လိုက်ထိုင်နဲ့ဖီလစ်ထိုင်ရင်လိုက်ထားတယ်မရင်းကောင်ရဲ့မယားနန်စီကရူဘော်တစ်ခုလိုပေါ့အဲရီတော့ကနန်စီကအသက်36ဖီလစ်ကအသက်40ကလေးမလေးကိုကားတင်ပြီးတော့သူတို့ကားနောက်ကိုကလေးမလေးရဲ့အဖေလိုထင်ရတဲ့လူကြီးကဂျေစီလိုအော်ပြီးစပိန်နဲ့လိုက်တယ်စပိန်နဲ့ဆိုတော့သူတို့အဲ့ဒီအမျိုးသားကြီးကိုအလွယ်တကူမျက်ခြေဖြတ်လိုက်နိုင်ပါတယ်အဲ့ဒါနဲ့ပဲသူတို့ကလေးမလေးကိုအောင်မြင်စွာနဲ့အိမ်ကိုခေါ်လာနိုင်ခဲ့တယ်အဲ့ဒီနေ့ကကလေးမလေးကားတင်ပြင်ခံရတဲ့တဲ့ရင်ရုပ်မြင်တန်ကြားမှာဟိုးလေးတကြောပါလာပါဗျ။ကယ်လီဖိုးနီးယားမှာရဲကားတွေ၊ဟယ်လီကော်ပတာတွေအထူးသတင်းတွေနဲ့ပြောင်းဆန်သွားတယ်။နန်စီမင်းရဲ့အချစ်ကတိတ်ပြီးရဲရဲနဲ့ခရစ်စတီးလို့မဟုတ်ဘူး။ဂျေစုတင်နေကွာ။လိန်ဆက်ဆန်တဲ့ကိစ္စမှာအစွန်ရောက်ကာမဆန္ဒပြင်းပြတဲ့ဖီလစ်ကအထက်တန်းကျောင်းကကျောင်းနေပဲခရစ်စတီးနဲ့1983ခုနှစ်မှာလက်ထပ်ခဲ့မှုတဲ့အဲ့ဒီတုန်းကခရစ်စတီးအသက်19နှစ်ခရစ်စတီဒုက္ခရောက်တော့တာပဲတရိတ်ဆန်မိစားကောင်လို့ရရဆိုင်ဆိုင်အရှက်မဲ့စွာဆက်ဆန့်ခြင်းနဲ့ဖီလစ်ကိုကြောက်လာပါတယ်ဒါဟာအနည်းငယ်ရှိတဲ့ယောက်ျားတယောက်ဆိုတာရိပ်မိလာတယ်တခြားမိမတွေအိတ်ခွန်လာလို့ရမလားရှင်ယူနေလားကျမအဲ့ဒီလိုဟာမျိုးတွေမလာရောနိုင်ဘူးမင်းကြတော့တခြားကောင်တွေနဲ့စကားပြောပြီးတော့ဖီလစ်ကသူ့ဆန္ဒကိုမလာရောလို့ခရစ်စတီရဲ့မျက်နှာကိုအက်တွေနဲ့ထိုးဘူးတယ်အမျိုးမျိုးနှိပ်စက်တယ်ခရစ်စတီမင်းဟာအတော်မင်းရဲ့ကျက်တဲ့မိမပဲတခြားမိမတွေခေါ်လာတော့ဘာဖြစ်မှမလို့လဲရင့်ကျက်စင်မှာခရစ်စတီးတယောက်မျက်နှာတစ်ခုလုံးသွေးတွေနဲ့မျက်ရည်တွေနဲ့နန်စီကတော့ဖီလစ်ရဲ့ဒုတိယမိမပေါ့ဖီလစ်ကနန်စီကိုတော့သူ့ဆန္ဒဖြစ်ပြီလို့ရင့်ကျက်တဲ့ဘာညာနဲ့မြောက်ပိတ်ခိုင်းနေရလေနန်စီကဖီလစ်ကိုစားတွေ့တဲ့အချိန်ခရစ်စတင်းလိုပဲအချစ်ကိုကူးကွယ်တတ်တဲ့ဆယ်ကျော်သက်အရွယ်ဖီလစ်နဲ့မတွေ့ခင်ကနန်စီမကောင်းတာဆိုဘာတစ်ခုမှမလုပ်ခဲ့တဲ့သူကားတော့တတ်မှတ်ထားတဲ့နှုံထက်ပူပြီးမြင်မြင်မမစီကန်းလိုက်နာတဲ့မိကလေးအဲ့ဒီလိုမိကလေးကဖီလစ်နဲ့ဆုံမှုဖြစ်လာတာဒီလိုနန်စီတိတ်ချစ်တဲ့ဦးလီထောင်ကြတယ်အဲ့ဒါကြောင့်နန်စီထောင်ဝင်စွာတွားတွေ့ရဲ့အဲ့ဒီမှာပဲနန်စီတယောက်ထောင်ချနေတဲ့ဖီလစ်နဲ့စတွေ့တော့တာပဲနေရာကအမေရိကန်ပြည်အောင်စုကန်ဆက်မှာရှိရဲ့လဲဖန်တို့အချင်းထောင်မှာပေါ့နန်စီဦးလီကိုစကားပြောနေတော့ဖီလစ်ကအနောက်ကနေမျက်စိတစ်ဖက်မိပြနောက်တစ်ခါဦးလီကိုတွားတွေ့ရော်လဲဖီလစ်ကနန်စီဦးလေးအနောက်နာမှာမရောက်မလဲဖီလစ်ကထောင်ကျနေရဘာအမှုလဲဆိုတော့မဒိန်မှုထောင်နဲ့အနှစ်50ဒါပေမဲ့နန်စီရဲ့
ဆောင်စံဆက်စုလူတွေစိတ်ကဖီလစ်ပေါ်မှာရှိနေခဲ့တယ်။တချို့မိန်းကလေးတွေကလူသက်သမားမရင်းကောင်းတွေကိုမှရွှေ့ပြီးတော့အတင်းကြီးတိုင်းနဲ့တက်ကြတယ်တဲ့။အဲ့ဒီထက်နန်စီလည်းပါခဲ့တယ်။ဖီလစ်ကတော့ဘလူးလူစားမျိုးလဲ။သူ့ကိုရင်ရုံစိုးသူ့ကိုကြည့်မရအောင်။အဲ့ဒီကောင်တနာယူလို့အကိုကမှတ်ချက်ထားတယ်။မိန်းကလေးတွေအိမ်ကိုဟိုချောင်းတီချောင်းပြီးတော့ LSD ဆိုတဲ့မူရေးစေဝါတောင်းတာနဲ့လူတယောက်လိုကြင်ဝမရှိတော့အရှက်ကိမ့်မဲ့သွားတယ်။သူ့အခန်းထဲမှာမဟုတ်ပဲ လူမြင်ကွင်းမှာဖောင်းမိချုပ်ပြီးမတင့်တော်တာလောက်တာမျိုးကိုသူ့နှစ်သက်တယ်။ဒါကိုသူ့ကိုကသိနေရလေ။စေကြောတဲ့ရွယ်ကလေးကသူ့ထက်အများကြီးငယ်တဲ့ငယ်ငယ်ရွယ်ရွယ်အပြည့်ကင်းတဲ့မိန်းကလေးတွေကိုမရင်းချင်းစော်ကားဖို့သူ့အမြဲကြိုးစားနေခဲ့တယ်။ပြည့်တစံအမျိုးသမီးတွေကိုသူ့အမြဲလိုက်ရှာနေတဲ့သူ။သူ့အတွက်ဥပဒေဆိုတာမရှိ၊သူ့အတွက်စာနာတနာစိတ်ဆိုတာမရှိ၊အကြောင်းတရားဆိုတာမရှိ။
ိုင်းခြင်းမို့ဖီလစ်ဟာနေစဉ်နဲ့အမျှတွေးတောနေပြီးတော့အမြဲရှာဖွေနေတယ်။ဖီလစ်အသက်20နှစ်အရွယ်ရောက်တော့အသက်14နှစ်ကလေးမလေးကိုဖမ်းဆီးမိုဒယ်တကူမှမရေးခြင်းတဲ့ကိစ္စရွေးထောက်လန့်ရေးတွေမိတော့တာပဲ။ကလေးမလေးကသူ့လက်ကလွမြောက်သွားပြီးမဲ့စိတ်ဓာတ်ရတွေပြင်းပြင်းထန်ထန်ရသွားတယ်။အဲဒါကြောင့်အသက်ငယ်လို့နဲ့ကလေးမလေးကသူ့နဲ့အမှုရင်ဆိုင်ဖို့ငင်းဆိုလိုက်တဲ့အဲ့ဒါနဲ့သူအဖမ်းမခံရတော့ဘူး။14နှစ်အရွယ်ကလေးမလေးကဒီလိုမဒိန်ကောင်ကိုတရားဆွဲဖို့အင်အားမရှိတဲ့အခါမဒိန်ကောင်ကနောက်ထပ်မဒိန်ချင်းကိုအခွင့်အရေးတွေရလာတာပေါ့။သူ့မူရည်စေဝါသုံးတစ်ထက်သုံးလာတယ်။သူ့မူရည်စေဝါသုံးတစ်ထက်သုံးလာတယ်။မိန်းကလေးတွေကိုခေါ်ပြီးလူလူလက်လက်လှုပ်ချင်ရလှုပ်ဖို့မိမမသိအောင်ရုံးကန်းလိုလိုဘာလို့လို့အခန်းတစ်ခုကိုဖန်တီးလိုက်တယ်။ပြီးတော့အမဲလိုက်တယ်လို့မိန်းကလေးတွေကိုလိုက်ရှာတယ်။အရန်ချက်လို့ကျွန်တော်ကားကြုံစီးပြရစေ။ကားမောင်းတဲ့အမျိုးသမီးတဦးကခွင့်ပြုတော့ကားကြုံလိုက်စီးရဲ့ကားပေါ်ကမစင်းခဲ့အဲ့ဒီမိမကိုသူလက်ထိတ်ခတ်လိုက်တဲ့အမျိုးသမီးကကားကိုအပြင်ကိုပြေးထွက်ဒေါသတကြီးအော်ဟစ်တော့ဖီလစ်လန့်သွားတယ်အခြေအနေမကောင်းမိန်းကလေးကိုသူပြန်လှုပ်ပေးလိုက်တယ်အဲ့ဒီညမှာပဲနောက်ထပ်မိန်းကလေးတယောက်ကိုထတ်ရှာတယ်တနာရီလောက်ကြာတော့မိန်းကလေးတယောက်ကသူ့ကိုကားကြုံပေးစီးပြန်တယ်စကားပြောကြည့်ရောမိန်းကလေးနာမည်ကေတီရဲ့ဒီတစ်ခါမှတော့ဖီလစ်အတွေ့အကြုံရသွားပြီKDU ကားထဲမှာပဲရုတ်တရက်လက်ထိတ်ခတ်လိုက်တဲ့ KDU ဖီလစ်ကဒီလိုမေးတယ်။မင်းဖျားသခင်ကိုယုံကြည်လား။ဒမန်းအိတ်ကျဲဆိုတဲ့နတ်တွေရောမင်းယုံလား။ KD မဖြစ်။ဒီမန်းအိတ်ကျဲဆိုတဲ့နတ်တွေကငါကံမဆန္ဒကိုဖြစ်စည်းပေးဖို့မင်းကိုပေးတွေ့တာ။သူ KDU သူ့ရဲ့တီးသက်အခန်းထဲခေါ်လာတယ်။1986ခုနှစ်နိုဝင်ဘာ22ရက်နေ့မှာဖြစ်ပါတယ်။ KD အတော့တုတ်လောက်သွားတယ်။ဖီလစ်ကသူ့မကိုလူသားတယောက်မလုပ်တဲ့အလုပ်မျိုးတွေကိုသူမကိုလုံခဲ့တယ်လူတယောက်မှဟုတ်ရဲ့လားလို့ KD အလွန်ကြောက်ရွံ့ခဲ့ပါတယ်ဖီလစ်ကမိစ္ဆာကောင်းကြီးတစ်ကောင်လို့နှီးမျိုးစုံနဲ့ KD ကိုရရဆက်ဆက်စိတ်တိုင်းကြမရင်းကျင်တော့တယ်အဲ့ဒီချိန်မှာအခန်းတကာခေါက်တံကို KD ကြားလိုက်ရပါတယ်ရဲရီယာအပြင်တကံမကြီးမှာတော့ခလောင်တန်းလန့်ကြီးဖြစ်နေလို့တခိုးများဝင်နေသလားလို့ကူညီဖို့မေးမြန်းစစ်ဆေးနေရဖြစ်ပါတယ်ကျွန်တော်အခန်းမှာခမဒါဆိုအထောက်ထားတစ်ခုခုပြပါရဲရရှိရာပြောတဲ့အစကားတဲ့ KD ကြားလိုက်ရပါတယ်။ဖီလစ်ကအခန်းထဲပတ်သက်တဲ့ဆာရွက်ဆာရနေပြတယ်။ KD ရှိသမျှအင်အားနဲ့ကုံယုံထားပြီးတော့ကိုလုံးတီးနဲ့ပြေးထွက်လာတယ်။ရဲရရှိကျမမရင်းချင်းခံနေရတဲ့ကဲကြပါအောင်။ဟာမင်းကလည်းဘာတွေလျှောက်ပြောနေရလဲ။ကျွန်တော်တို့ပါတီကပြန်လာတာပါ။ကျွန်တော်ရည်စားပါခင်ဗျ။ရဲရရှိကျွန်တော်အခန်းထဲဝင်ပါအောင်။အဲ့ဒီလုံကနူဝင်မာလာကြည့်ပေါ့။မနေ့3နာရီချက်ချက်စီစီဒီလိုအခန်းထဲမှာကိုလုံးတီးနဲ့မိကလေးကသူရီးစားဆိုတာယုံကြည်စရာအကြောင်းမရှိဘူးလေမိကလေးအင်ကြီးသွားဝယ်ပါဟိုတရမလုံနဲ့သူ့ကိုရေရလက်ထိတ်ခတ်လိုက်တဲ့ဒီတခါတော့သူအဖမ်းခံရပြီကျမတကူလုံးထုံကျင်လာပြီအသက်ရှူလို့မရတော့ဘူးကျမတရားတော့မယ်လို့စိတ်လျှော့လိုက်မိရဲ့အထီးပဲကေတီကတရားရုံးမှာထွက်ဆိုတဲ့အဲ့ဒီတုန်းကကေတီအသက်25ဖီလီအနှစ်50ထောင်ကျသွားတဲ့ခရစ်စတီနာကသူ့ကိုကွာရှင်းလိုက်တဲ့ဖီလီရဲ့အဖေမန်ယူအော်ကတော့ဖီလီဟာငငယ်တုန်းကတိတ်တော်ရဲကောင်လေးလို့ပြောတယ်။ဆယ်ကျော်တဲ့အရွယ်မော်တော်ဆိုင်ကယ်မှောက်ပြီးနိုင်မှာဥကောင်းမှာဒဏ်ရာအကြီးကျယ်ရသွားတယ်။အဲဒါကြောင့်သူကြောင်တောင်တောင်ဖြစ်လာတယ်လို့ဖေးဖေးမမပြောလာတယ်။တားအရွယ်ရောက်လာကလေးကသူ့မူရီစေဝါပဲရောက်သွားတယ်။အဲဒါကြောင့် LSD စေးကြောင်လာလဲပါတယ်။ဒီလောက်ရုံမှာစိုးဝါလာတဲ့သူတယောက်မဟုတ်ဘူး။တားကနေမကောင်းဖြစ်နေတဲ့သူစိတ်မမှန်တဲ့သူတယောက်ပါ။ဘာညာနဲ့ဖီလီအဖေပြောတော့ဖီလစ်ကိုတနာပြီးအကောင်းမြင်တဲ့ထောင်ရရှိရလဲပေါ်လာပါတယ်ဒီလိုမရင်းကောင်ကိုကာဝယ်ပေးရဲ့မိဘတိုင်းကို
Now the kamera mu mesti aw tangwe human amici, betul mah tangwe mayu. Filipe ya, Filipa kuda muncit de, tapi me kuda jang tu mian temi pilih bawa tapi mau lo teme dua mi bau. Tepat mana Filipa tangwe ma, ayah ni ma biasa, dua temian lu ne agak long tele, tu go lu ria cecah le, di lu temi tetan ni thay nasit de, Filipa ajar si de, tangwe ma nama kau yang la Filipa. Nancy ne, sorry abian leh si cara esen yau la le. Nampai Nancy ya, tu uli ko tangwe sa dui me sa, file ko tangwe sa dui ni bawi. Nancy, di mana angel suren nadi si ye le? Eri nadi waria, ko ye kama senari ko, si suan bibo, mikleri ne dui bira. Di lo meri mukti kera, ko pihat kene tayai sekapio le. File ko Nancy yau ne, file ka kalai kecil lobi, tu le bahu tengchok kain dui ra, tu uju sorry tu dui na. Perwasan ayam dorali, namsi dilu dulu. Filipa, tu macam apa? Biar aku senji. Paman bibi Filipa lata melu. Filipa, tahun ni nasi jambi, tangan lula. Apa jenis macam bawa ini jenis de? Tu macam apa dulu? Tadi jam apa? Elah jauh, tahun ni macam ni aje. Tangan yang sesat aku ni macam Filipa ni dia wujud lata lagi dorai. Eri luna be namsi ya, mereka yang mana? Namsi kari tu pih dorai. Filipe jangka luka untuk yang lo, memang juga, bahwa aku tidak nyanyi ni ramai sura, atau luar dari kami amo. Filipe juga ada pilihan lain. Tuh yang na, Filipe dia tidak mahu jauh, tahu jika dia jauh lain. California bahu sengsara apa yang ada, jauh jauh jadi pilihan lain. Dia cakap dia akan sulai do, tahu ni anda ngasai ni ramai sa, Filipe sedang ni dalam bide, tahu ni yang luar lain. Filipe jang awam. Nasi ni Filipe lima yang dia. California mana ni jalan? Cuma malu, lihat si cecik hutan yang ramah. Filipa Filipa ni, tawa tato, tumbuh jengger de kediu la jalan. Kediu lalu lalu de, kasino lalu sahaja tuan bio, kediu tuan tu de. Macam ni ada, sedang ni siapa? Kediu, semua jangan tuan de, tumbuh buah kat malam jono. Mereka ni, ni ngaji tahun ni masih ni mesu bi sejajar ni ya. Kediu ye sekarang fokus de, siapa kah? Filipe luka apa dua babi, panjangnya Filipe kah lay biasa le, tu nak dekah lama dua bu, teja biasa meluk di beli. Mereka ni ya tangan lu lai, eri lu, kau mereka jengkel mekili ku dua dua terbiar mari. Filipe kah nasi ku, beriwan sih lu tabi bi, nasi ya tu ku, tak kau sih cintai ni dah. Enak jauh nasi yo sejauh kami yo, tu pihce ni sana ribi aljau salo le, jisi yo fengkau langgan ini awe cili. Seguri lelaki pelabi, Filipa jisi surat kelimah lagi, terus lima atau tiga hari, atau lakukan nanti lelaki kelade, kelimah lalu dini dekawe sahaja, baik sahul lobi, dulu jenis lingkup pun ada di nol. Tahun ada, di mana engkau surat, nanti wapanya lima, berubah cerita. Christina nasi yulu, ayu ayu amu demi riau, jenis mumi lade, Filipa jemah senaku. Sedangnya ayuh kelima le cecia kasih kengkaya le, mesti yau temebe. Kuna lajar le aka, yang mien tengah teri ni ya, ceci tebi lu keman jale. Eri doma, ceci ne nasi yau betul de. Dah ngah mien mabe, tu seni yau lawe ngah kum lewu no. Filipa mesti sabiye. Nasi ya, ada yang lale wewu yau le ne, ayu mali ko ceci yau tobi de, ceci tebi yau doa le. Filipa semu ne apa kaya lo. Nancy ya Jesse yo sepan thare. Jesse masih lo mampir uli. Ani esy ye kama sesamuri. Nancy ye masih na, ye masih je. Jesse masih ye, Filipa tu belai lalu me. Dilo ne, tu lo. Jesse surat kelima lego, pansi thagaya. Tane nani maho, sasyan ne lolo. Jesse ya, esy sekarang ne. Kali suro, Filipa yo demya aku na thau ne, aku yo ne. Filipa ne sedemya, ye ye ja jekan share. Jesse yang baik sahaja, cinta terdekat kelima ho. Tuh lo dah tahu je, tu ada sosial ni tips ni ni suruh nak le. Tuh lo lima aku, ni ada cici ni cai le de. Juta isi le kelima le dia ye, yang jadi topian muka. Tuh lo lima ye mesti yang muka, boleh boleh kan sahaja macam le. Sesiapa ni lolo, tuh lo lima ni ye bawa karo. Jesse ko, tahu mana cinta le ni, macam ni apa u? Jesse ya, file ni kau yang le. Kali dia akan ni naya atip je lari. Kali ni kan, Filipa sebiang sini, Filipa lusi wenari.
ကိုသမီးကြတော့ကိုချစ်တက်လာတယ်လေအဲ့ဒါကြောင့်ကလေးတို့အမေကိုမတရားမရင်ကျင့်မှုဝင်လေးလာတယ်အဲဒီလိုကြတော့နန်စီရတမျိုးဖီလီနဲ့ဂျေစီကိုတဝင်းတိုးပြီးပူလောင်လာတယ်သူနေရာကိုဂျေစီရသွားမှာစိုးရိမ်လာတယ်ဒီအချိန်လေးကိုဖီလီကဒီလိုကင်တွေဖြေရှင်းပါတယ်နန်စီဂျေစီနဲ့ကလေးနှစ်ယောက်ကိုသမီးတို့ရောလို့တတ်မှတ်ပြီးမိသားစုလိုနေကြရအောင်ငါဂျေစီကိုမရင်ကျင့်အောင်မလုပ်တော့မင်းကအမြဲတမ်းင
เจสซี่รู้ตามีตัวอย่างกันเลยนั่นสิเนฟิลิตมีตัวอย่างเสียแล้วเลยที่รู้เนี่ยเซชันเนี่ยจะมากันลิฟอร์เนียเยอริกาเป็นเองก็ถึงเป็นผู้เนี่ยสักเช้าจริงใจด้านฟิลิเองก็วิ่งเข้าไปไหมน้าเวสต์ดูกันเนี่ยที่หุ่นมันจีบเลยที่เกี่ยวกับตัวมันตีกันจะเบาที่จะขารอฟิลิกาอัตสังงานเนี่ยอัตสัตว์เนี่ยตามีเลนียกูพังจ้าลูเรตุโยงเอาล็อปหาได้ยี่กายสิยงเนี่ยที่รู้หาได้ยี่กายเล่าเนี่ย มาถึงอาลูสาวจีเนจาร์เอฟยังก้าฟิลิปก็ยังพังมีตัวบาร์เลยเอริมารีฟิลิปจะเอาเนื้อกบตัวหัวร้ายไปเจสซี่เล่ที่บอกว่าการลืมอย่างตัวร้ายบ่เจ้าก็ตามมาลืมหอบผู้พยายามเนี่ยสกัดเปลี่ยนลุยอะไรอเมซิโกฟิลิปก็เปลี่ยนมาเลยนั่นสิ่งก็ยังอยู่ที่เขาเนี่ยเท่ากันเลยเจ้าเด็กทำมาเนี่ยตัวเบ้เองก็เอ็นนี่น่าจะเนี่ยรอนั่นสิ่งที่มียาบ่าวเอริไม่มาเอาตัวใหญ่จะมีวิคันซาร์เลย วันนี้ไม่ใช่ลูดาที่ยาวเลยแต่ชัวร์เลยที่ลูกเปล่าเลยฟิลิเอเสียอยู่เลยฟิลิเอใครน่าพามาสู้เราเด็กเส้นสายเนี่ยไม่ใช่ไม่มาเรื่องวันเช้าเราแข่งท่าละเราเทมาจะเกี่ยวลูกของที่อยากได้ไหมนั่นสิเลยเจสซี่ลูฟิลิเอต่างกันมาหอบปุ๋ยละนั่นสิยาตัวน่าพิวเตียบเสียไปเลยผู้ป่วยยังตามมาพอจีพอจีด้วยกูเสียเสียเลยเสียพิวจูสาวเช้าเนี่ยมีตัวมีตัวฟิลิเอเสียอยู่ยาวอีกเนาะ ฟิลิเอยังตีอยู่ตะคุโลนั่นสิยาไม่ได้กังกูไม่ได้จะอยากกูยืนยันไม่มาลูแต่ทำให้พี่เราตีตัวเราไว้ยุ่งจาระบ่ฟิลิเท่านั้นลีอาตัวเสด็จเนี่ยนั่นสิเท่านั้นตัวเสด็จเนี่ยนั่นสิกังกูไปยังยืนจาระเลยเท่าจะมาจังยูโลละเท่าจะเนี่ยไม่ค่อยไหนโลละนางได้ยาโลละเอริดงะนั่นสิอาตะงาเสด็จเลี้ยงเด็กสินิบาบีฟิลิโตเลมียาเท่าจะไปงานเนี่ยจ้าแต่เท่าเสด็จเขาคนเนี่ยมา แต่ชาวเซจอร์เร่แต่จีเอโอเท่านั้นเลยจ้ะทุบโปรแกรมตะคุแคลิฟอร์เนียมาอัตเตอร์ชอบยันเน่เอริอุบลีเอียสูฟิลิกาณเท่าตัวเซลิกุเน่ฟิลิอัตเตอร์ชี้เสตตงเนี่ยมาเท่ากับลุงยาวนายเชชิเอโลแต่ชัวร์กับเทนเจปีนิจาวาเร่ทามิเมลุงอันเนียชี้เร่ฟิลิลุลุงยูจาโร่เท่าเนี่ยมาเสนีตินเอโลเยียชีริกาเปียวาเร่ปัจจุบันเด็กคาเล่เท่าเนี่ยมาอันเนียงาเซนียาเมซา สัตว์เนี่ยลูกเบี้ยลูกอยู่ตามผิวเส้นเนี่ยคลีมาลีรีเพราะว่าเบี้ยเขียบไปเลยตัวจูหลงเกเรลูเรียมตีลายเดะมาได้มือเรียมยาจีแต่เด็กชาวทามิชิอาตัวอักวาเซเซจูหลงเขียชาร์บอเจสซี่เรามาอัตเตอร์เซชันเนี่ยมาพยัญชนะเกล้าเลยมาเก้ามูเราเจนี่มาเต็มจอเรลิมิอารีเท่าไรอีกเพื่อนก็เยอะขึ้นเรื่อยๆท่ากูอยากเสียเสียคุณเนี่ยอยากตัวเบี้ยพยัญชนะมาด้วยอะไรกูเนี่ยเอเย่มาเขียนหนังสือเรื่องคลีมาลีเนี่ยอัตเตอร์เซตัวเนี่ยเอเย่
เอ็งเนี่ยมาคลีมาลีรีอันนั้นกูชาจาเลยเจ้าคุยกันตะคุกตีนี่ตัวอเมียรีพยาจาเลยทามีเม่พาเท้าท้ามาเล็กสาวเล็กกันมาพยานายลูกเตรียมมาสวยนั่งเก๋พามีพี่พี่น้องสาวเนาะไม่ได้เข้าเยี่ยมยากะเท้าเนี่ยมาดีลายยาลาบ่แนนซี่เดียวเท้าจาลาเราตัวมาอยากจ้าตะคุกเชิญจิวอพยมมีมาอูฟิลิปเท้าพยาว่าเมสุบีฟิลิปเนี่ยขนาดด้วยกูยาโรฟิลิปยังกูมาไม่เบียวไม่ยืนจ้าไรดีเลย แนนซี่อเมริกามาเรียบมาแนนซี่รู้เรื่องว่าเช่นเล่าขานอะไรตัวอย่างเอริลูมาเรียบกูเท่าขันมาเรียบกูอาเปียตัวเรียบเสียแล้วรับบ่แนนซี่เนี่ยฟิลิปเท่านี้ยานีแต่ยังยิ่งใส่เนี่ยนี่เรื่องอ่ะบ่ตัวรู้อพยมาดูกูไม่ใช่แต่ยังกูมาไปตัวรู้ดูกูยานเลยฟิลิปก็แต่ยังกูเนี่ยเท่าด้านเนี่ยแนนซี่เนี่ยมีลมจีนส่งอจีจีพลายนี่จ้าปีรอฟิลิปก็ประมาณว่าจะดูยานี่อาจารย์แนนซี่กูยังสิจะพันไม่พยานี่จ้า นั่นสิยาอะไรลูกเนี่ยไม่ได้เข้าเยี่ยมยาพี่แค่ยาอะไรเขาแก้ว่าใช่ไม่ใช่มูกุริยาจีตาทาร์เรมาเรียบมาสุเรียพี่ยามาสแลนิการ์ว่าที่มาเรียบปีสองมาไม่ใช่ที่นี่สแลนิโกเล่น่าเสียไม่แก่จาร์เรจวนไปทำยาอาลงโกเจสุติมาเรียใช่